ရေကိုမှုရလို့သဘောထားနိုင်တဲ့နေရာ၊ရေမကူးဘဲနဲ့မနစ်တဲ့နေရာ၊ရေပေါ်မှာပလက်လန်ပြီးအေးအေးဆေးဆေးသတင်းစာဖတ်နိုင်တယ်ဆိုတဲ့နေရာဟာပင်လယ်ဇေပါ။ပင်လယ်ဇေလို့ခေါ်တဲ့ Dead Sea ဟာဂျေရုဆလမ်မြို့ရဲ့အရှိတ်ဘက်မိုင်စိတ်25မိုင်အကွာမှာရှိပါတယ်။ Israel, Palestine တို့လောင်စာရန်ညိုးတောက်လောင်ခဲ့တဲ့ပတ်ဝန်းကျင်နေရာတွေပါ။ရေကစိမ့်မြကြည်လင်နေပေမဲ့ရိုးရိုးပင်လယ်ရေနဲ့မတူပါဘူး။မတူလို့လဲရေထဲမှာလူတွေအလိုလိုပေါနေတာပါ။ပင်လယ်လို့ခေါ်ကြပေမဲ့တကယ်တော့ပင်လယ်မဟုတ်ပါဘူးဘယ်ပင်လယ်နဲ့မှလည်းချိတ်ဆက်မနေပါဘူးရေဝင်ပေါက်သာရှိပြီးရေထွက်ပေါက်မရှိတဲ့တစ်ဖက်ပိတ်အရာမှကန်ကြီးပါကန်ကြီးရဲ့အရှည်ကမိုင်ပေါင်း30ကျော်ရှိပါတယ်အကျယ်ဆုံးနေရာက10မိုင်နီးပါးကျယ်ပါတယ်ပင်လယ်လို့ကြေပြောလွန်းလို့ပင်လယ်လို့တင်စားခေါ်ကြတာပါတချို့ကတော့ကုန်းတွင်းပင်လယ်လို့လည်းခေါ်ကြပါတယ်တကယ်တော့ကန်ကြီးပါပဲသူရဲ့အကြီးမားဆုံးကုန်သတင်းဟာရေကူးစရာမလိုပဲရေပေါ်မှာအလိုလိုပေါ်နေတာပါရေပေါ်မှာပက်လက်အိတ်လို့ရတာဟာပင်လယ်တွေရဲ့အရာသာပါပဲဘာလို့ရေပေါ်မှာအလိုလိုပေါ်တာလဲစားတွေကြောင့်ပါရေခဲစားပုံဆောင်ခဲတွေဟာနေရာအနှံ့မှာမြင်နေရပါတယ်ရေကတိတ်သီးစအကြီးမားလုံးလုံးလူတောင်မနစ်နိုင်တဲ့ရေဖြစ်နေတာပါကမ်းခြေမှာစားပေါက်နေတယ်လို့ရေထဲမှာလည်းစားတွေမျောနေပါတယ်စားကဘလောက်များသလဲဆိုတော့တာမန်ပင်လယ်ရေထဲမှာပါတဲ့စားတက်တဲ့ဆယ်စားလောက်ကိုပိုများပါတယ်အင်းပင်လယ်ဒီမှာရေစိမ်ပြီးရင်တော့လူလဲငစနေဖြစ်လောက်ပါပြီပတ်ဝန်းကျင်ကတိတ်တရားတိတ်လှပပါတယ်ရေခဲစားပုံဆောင်ခဲတွေပေါ်မှာထိုင်နေလိုက်ရင်တိမ်တွေပေါ်မှာလွင့်နေတယ်လို့ပါပဲပင်လယ်ဒီရဲ့နောက်ထပ်ကုန်းတရင်တစ်ခုကတော့ယောဂါတွေပျောက်ကင်းနေဆိုတဲ့အချက်ပါချဲ့ကြကားကြတာတွေကလည်းအများကြီးပါဆေးသိပ်ပံကလက်ခံထားတာကတော့ခါနာလေးဘက်နာယောဂါလေးဘက်နာနဲ့ဆက်ဆက်တဲ့ပွေးကွက်လိုအနီအောင်အကွက်တွေကိုပျောက်ကင်းစေနိုင်ပါတယ်အလွန်နာမည်ကြီးတာနောက်တစ်ခုကတော့ပင်လယ်သည်ရွှတ်လို့ခေါ်တဲ့ရွှတ်အမဲတွေပါအသားကြီးလှပစေတယ်ဆိုပြီးတော့ရောက်သူတိုင်းလိုလိမ့်ကြပါတယ်အဲ့ဒီရွှွန်းနဲ့မှာမက်ဂနီဆီယမ်ဆိုဒီယမ်ပိုတက်ဆီယမ်တွေပါဝင်ကြပါတယ်အသားရေချောက်တဲ့သူတွေဆိုပြေအောင်အဲ့ဒီရွှွန်းနဲ့ပေါင်းတင်ကြပါတယ်ဝက်ချံလည်းပျောက်တယ်လို့ပြောပါတယ်ရောက်လာတဲ့အပန်းဖြေသူတွေဟာရွှွန်းနေလူလိုက်ရေပေါ်သွားမျောလိုက်နဲ့ပျော်ကြပါကြပါတယ်ပင်လယ်ရေထက်ဆယ်စားငန်းနဲ့ရေကိုချိုးပြီးတဲ့အခါမှာတော့စားဓာတ်တွေနဲ့ပစ်ချွဲငန်းကြည့်နေတဲ့ခန္ဓာကိုယ်ကိုကမ်းခြေမှာပဲရေချိုနဲ့ပြန်ချိုးကြရပါတယ်အဲ့ဒီပင်လယ်ဒီဟာပင်လယ်ရေမြင့်နယ်ပြင်အောက်ပေပေါင်း1400ကျော်နှိမ့်ပါလေတော်တော်နှိမ့်တဲ့နေရာပါအဲ့ဒါလိုမြေနှိမ့်ဒေသဖြစ်တာကလည်းသူ့ရဲ့နေရာဝန်းကျင်ကိုပြုပြင်ဖန်တီးထားတယ်လို့ရှိပါတယ်စားရက်ကလည်းလွန်ကဲလွန်းတော့အဲ့ဒီရေမှာဘက်တီးရီးယားကလွဲပြီးတော့ဘာငါဘာသရဝါမှအသက်မရှင်နိုင်ကြပါဘူးရေညှိတောင်မရှင်နိုင်ပါဘူးရေတွေကလည်းငန်လွန်းလို့သူ့ကိုစားကန်လို့ခေါ်ကြပါသေးတယ်ပဝန်းကျင်ကထူးဆန်းပြီးတာယာတော့လာရောက်အနားယူသူတွေပေါ်များပါတယ်တချို့ကရေထဲဆင်းပြီးနောက်နေပူစာလှုံကြပါတယ်တချို့ကလည်း sink hole လို့ခေါ်တဲ့ကန်လေးတွေထဲမှာနားကြပါတယ်တချို့ကကာယအလေးကျင့်ခံလုပ်ကြကြပါတယ်
ဒီလောက်လာတဲ့ပင်လယ်သေးကြီးအတွက်အခုတော့စိုးရိမ်ပူပန်မှုတွေရှိနေကြပါပြီ။ပင်လယ်ဟာတဖြည်းဖြည်းဆုတ်ယုတ်လာလို့ပါ။ပင်လယ်ဆုတ်လာတယ်ဆိုတာကစကားအဖြစ်ပြောတာပါ။တကယ်ဆိုလိုရင်းကတော့ရေနှဲလာတာပါ။ရေနှဲလာလို့ကမ်းခြေတွေပူပေါ်လာနေတာပါ။ရေတွေခန့်သွားတဲ့နေရာမှာစားတွေအကွင်းလိုက်အကွင်းလိုက်ပေါက်နေပါလေ။အေယာမစားတော့ကြည့်ပါ။ကန်နဲ့မြောက်ခင်စီးလာတဲ့ရေတွေကိုလူတွေကဖြတ်သုံးကြတာကလည်းကန်ကြီးကိုရေခန်းချောက်စေတဲ့အကြောင်းတစ်ခုပါ။စိုက်ပျိုးရေးအတွက်ဆက်မှုလုပ်ငန်းအတွက်တောက်သုံးရေးအတွက်လူတွေကဖြတ်ယူကြပါတယ်။ကန်ကြီးကဒီလောက်ကြီးပေမဲ့သူ့ကိုအဓိကရေးပေးနေတာကဂျော်ဒန်မြစ်ကြီးတစ်ခုတည်းပါ။ကျန်တဲ့စိမ့်ဆန်းအသေးလေးတွေရှိတော့ရှိပေမဲ့သူတို့ကအပကြီးကပါ။ဂျော်ဒန်မြစ်ကအဓိကပါ။ဂျော်ဒန်မြစ်ကြီးကိုယ်တိုင်ကလည်းအခြေအနေကတိတ်မကောင်းပါဘူး။တချို့နေရာတွေမှာရေအလွန်နှဲနေပါတယ်။ဒါပြင်ကမ္ဘာအရာသီဥတုပြည့်ပြားမှုကြောင့်ပင်လယ်တွေရှိရာတဲကန္တာရရက်ဝန်းဟာအရင်ကထက်ပိုပူပြင်းလာပါတယ်။ဒီတော့ရေငွေ့ပြန့်နှုန်းကလည်းပိုများလာပြီးရေပိုခန်းပါတယ်။ရေတွေခန့်ချောက်ပြီးတော့ကုန်းမြေဖြစ်သွားတဲ့နေရာတွေမှာ sink hole လို့ခေါ်တဲ့သဘာဝပြတ်၍ရေတွင်းလေးတွေအများအများဖြစ်ပေါ်လာပါတယ်အဲ့ဒီ sink hole လေးတွေများများပေါ်လေးလေးပင်လယ်တွေရဲ့နောက်ဆုံးနေနဲ့နီးလာလေးပါပဲ sink hole တွေဟာအခုဆိုလို့ရှိရင်9000ကျော်ရှိနေပါပြီနောက်ထပ်နှစ်နည်းနည်းကြာရင်နှစ်ဆတိုးလာလိမ့်မယ်လို့ခန့်မှန်းထားကြပါတယ်ဒီတော့ပင်လယ်သေးဟာတကယ်ပဲသေဆုံးတော့မှာပါလားပင်လယ်သေးနှစ်ပေးမှာဒီလိုလာရောက်ပျော်ပါးသူတွေဟာနောက်ထပ်ဘယ်နှစ်အထိဆက်ရှိနေနိုင်အောင်မှာပါလဲပင်လယ်သေးကိုကယ်တင်နိုင်ကြမှာပါလားဒီလိုဗီဒီယိုတွေသတင်းသုံးသပ်ချက်တွေပညာရေးအကြောင်းတွေမြန်မာစာအကြောင်းတွေကိုအဆက်မပြတ်တင်ပေးတော့မှာမို့ subscribe လုပ်ကြဖို့like လောက်ကြဖို့ share လောက်ကြဖို့ဖိတ်ခေါ်ရင်းနဲ့ဒီနေ့တော့ခဏလောက်ရနာပေးရစေဦးခင်ဗျာ